အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ Photoshop မှာ perspective ဝက်အကြောင်းကိုလေ့လာမှာဖြစ်ပါတယ်ယခုဒီမှာပြထားသလိုမျိုးဒီ paper box လေးမှာကျွန်တော်တို့စာသားရေးမယ်ပြီးလို့ရှိရင် perspective လေးနည်းငယ်ချိန်မှာဖြစ်ပါတယ်အဲ့တော့အရင်ဆုံး lesson start file အတွက်ဖွင့်ပါမယ် file တွေက open နဲ့သင်ခန်းစာ folder ထဲမှာရှိတဲ့ဒီ paper box လေးကိုဖွင့်လိုက်ပါမယ်အဲ့ဒီထဲမှာဆိုလို့ရှိရင်တော့ paper box မှာကျွန်တော်လိုချင်တဲ့စာသားလေးတော့မရှိသေးဘူးဒါကိုပါကိုဒါပြန်ပြီးတော့ရေးဆွဲမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့စာလေးရိုက်မှာဖြစ်ပါတယ်ဒါကြောင့် toolbox ကနေ type 2လေးရွေးလိုက်မယ်ပြီးတော့ကျွန်တော်တို့အသုံးပြုမဲ့ font user က myWeb Pro font style regular font size ကိုတော့150လောက်ထားပါမယ်ဒီနေရာမှာ150လောက်ပေးလိုက်မယ်နောက်သူ alignment ကတော့ left alignment သုံးပါမယ်အရောင်ကတော့ဒီအမဲရောင်ပဲယူပါမယ်ပြီးတော့ဘေးမှာတစ်ချမ်းနေလိုက်မယ်ရိုက်မဲ့စာသားကတော့ CAG ပြီးတော့ enter CAG computer အဲ့တော့ computer ဆိုတဲ့စာလုံးကိုကျတော့ font size လေးလျှော့ပါမယ်150ကို50လောက်ပြောင်းလိုက်မယ်ပြီးလို့ရှိရင်ဒီစာသားတွေကိုကျွန်တော်လယ်မှာညီချင်တာကြောင့် toolbox က type 2လေးနဲ့ center alignment ရေးလိုက်မယ်နောက်ဒီမှာစလုံးပေါင်းလေးမှားနေတယ်ဒါလေးပြန်လိုက်မယ် CAG computer ပြီးလို့ရှိရင်အောက်မှာဒီ label box လေးတစ်ခုဆွဲပါအောင်မယ်ဆိုတော့ toolbox ကဒီ rounded rectangle 2လေးရွေးမယ်နောက်ဆွဲမဲ့ mode က drawing mode က shape mode ဖြစ်ရမယ် fade color အမယ် stroke color ကျွန်တော်မထည့်တော့ဘူး stroke ကတော့နားမဲ့ထားပါမယ်ပြီးတော့ဒီနားလေးမှာလေးတောင်ပေါင်းလေးတစ်ခုဆွဲလိုက်မယ်အဲ့တော့ဒီထက်မှသွားပြီးတော့စာသားဖြူလေးတစ်ခုရေးပါမယ်ဆိုတော့ toolbox က type 2လေးပြန်ယူမယ်ဒီလွတ်တဲ့နေရာမှာတစ်ချမ်းနေမယ်font color ကိုဖြူအောင်လေးထားပါမယ် okay ဒီနေရာလေးမှာ mode က technology လို့ပေးမယ်ပြီးတော့ဒီ font ရဲ့ size ကိုတော့20လောက်ပဲသုံးပါမယ်okay ပြီးတော့ move tool လေးနဲ့ဒီထက်မှနေရာချလိုက်ပါမယ်အဲ့တော့စာသားလေးလည်းရပြီကျွန်တော် design လေးလည်းဒါပြင်ပြီးသွားပြီဆိုလို့ရှိရင်ဒီပုံလေးကိုကျွန်တော်တို့ဒီ box ပေါ်မှာသွားပြီးတော့နေရာချမှာဖြစ်ပါတယ်ဆိုတော့ဒီမှာရှိတဲ့ layer 3ခုလုံးကို select လုပ်ပါမယ်ဒါကြောင့် keyboard ကနေ shift key လေးဖိထားပြီးတော့ layer တွေကို select ဖမ်းလိုက်တယ်အဲ့တော့ဒီ layer တွေအားလုံးကိုsmart object ဖြစ်ပြောင်းပါမယ်ဒါကြောင့်သူ့ကို right click လုပ်ပြီးတော့ convert to smart object လုပ်ပါမယ်ဒါဆိုရင်သူ smart object တစ်ခုဖြစ်သွားပါပြီအဲ့တော့ဒီပုံလေးကို perspective ပြင်ချင်ပါတယ်ဆိုတော့ keyboard က control T ပြီးတော့ control key လေးနှိပ်ထားပြီးတော့ဒါလေးကိုနည်းငယ်အပေါ်ဆွဲတင်လိုက်မယ်အဲ့တော့ keyboard က control key တွဲသုံးခြင်းအပြင်ယခုလိုမျိုး perspective တွေကိုပြင်ရမှာယခုလိုမျိုး perspective တွေကိုပြင်ရမှာဖြစ်ပါတယ်ဒီမှာ solution ဘယ်ပေါ်တော့နည်းငယ်ရွှေ့လိုက်မယ်ဆိုတော့ okay အဲ့တော့ဒီညာဘက်ချမ်းမှာလည်းဒီပုံလေးထည့်ပါအောင်မယ်ဒါကြောင့် order လေးဖိထားပြီးပုံကိုပွားလိုက်မယ်ပြီးတော့ control T ပြီးတော့ keyboard ကပဲ control နှိပ်ထားပြီးတော့ဒါလေးကိုပြင်ပါမယ်ဆိုတော့ဒီရဲ့ perspective ကိုလည်းနည်းငယ်ပေါ်ဘက်ကိုအဓိကကတော့ဒီဘောင်လေးတွေရဲ့ကွာဝေးနဲ့ဒီ box မှာရှိတဲ့ကွာဝေးတွေညီရင်ဒါကျွန်တော်တို့ရဲ့ perspective ကမှန်တယ်လို့ဒါပြောလို့ရပါတယ်ပြီးတော့ okay ဒါဆိုရင်သူ small object နဲ့သုံးထားတဲ့ဒီပုံလေးတစ်ခု logo လေးတစ်ခုထည့်ပြီးသွားပါပြီဆိုတော့ဒီပုံလေးနည်းငယ်ပြန်သေးချင်ပါတယ် control T shift ရဲ့ order ဖြစ်ပြီးနည်းငယ်သေးလိုက်ပါမယ်အဲ့တော့ဒီ CAG ဆိုတဲ့စလုံးလေးကိုနှစ်ခက်တူတူလေးသုံးချင်ပါတယ်ဆိုတော့ကျွန်တော်ဒီ small object တွေကိုပြန်ဝင်မယ်သူ့ကိုနှစ်ချက်ဆက်တိုက်နှိပ်လိုက်မယ်အဲ့တော့ဒီထက်မှာအချိန်မီသူကစာတွေကိုပြန်ပြင်လို့ရပါတယ်ဆိုတော့ဒီထက်မှာ CAG ဆိုတဲ့စလုံးကိုကျွန်တော်ဘိုးလုပ်လိုက်မယ်ခက်တူတူလေးသုံးပါတယ်ပြီးတော့ mention နဲ့ထွက်မယ် okay ဒီ file လေးကိုပိတ်လိုက်မယ်အဲ့တော့ save လုပ်မလားပြီးတော့ yes လို့ပြောလိုက်ပါမယ်အဲ့ဒါဆိုရင် CAG ဆိုတဲ့စလုံးလေးကခက်တူတူလေးဖြစ်သွားပြီဒါပေမဲ့ဘေးမှာနည်းငယ်ပြတ်နေပါတယ်အဲ့ဒါလေးပြန်ပြင်ပါအောင်မယ်သူနှစ်ချက်ဆက်တိုက်ပြန်နေမယ်အဲ့တော့ဒီမှာ CAG မှာစလုံးကတော့ဘေးကိုထွက်နေတော့ဒါပြတ်နေတာဖြစ်ပါတယ်ဆိုတော့ font size နည်းငယ်ပြန်သေးလိုက်ပါမယ်145okay ဒါတော့နည်းငယ်သူကထိနေသေးတယ်ဆိုတော့နည်းငယ်နည်းလေးဘေးကိုချက်ထုတ်ပါမယ်ဒါကြောင့် crop 2ရွေးတယ်crop 2နဲ့နည်းငယ်ဘေးကိုချက်လိုက်မယ်ဒီဘက်မှာလည်းအဲ့လိုပဲဘက်ကိုနည်းငယ်ချက်ပါမယ်ပြီးတော့ enter ပြီးတော့ဒီ mocha technology ဆိုတဲ့ဒီ layer နှစ်ခုကိုလည်း shift နဲ့တွဲနေပြီးတော့ဒီပုံရဲ့အလယ်မှာနေရာချပါမယ်ဆိုတော့ပုံရဲ့ lateral ရောက်ဖို့အတွက် move tool လေးနဲ့ယခုလိုချိန်လိုက်လဲရတယ်ဒါမှမဟုတ်selection tool နဲ့ချိန်လဲရပါတယ်ဆိုတော့ပုံလေးတွေကိုစိတ်ကြိုက်ချိန်ပြီးပြီဆိုရင်ဒီ file လေးကိုပိတ်လိုက်မယ် yes ဒါဆိုရင်ဒီမှာလက်တစ်ခါတည်းဒါပြင်ပြီးသားလေးဖြစ်သွားတာတွေ့ရမှာပါဆိုတော့ okay ကျွန်တော်တို့ဒီပေါင်လေးတွေရပြီပုံလေးလည်းရပြီဆိုရင်ဒီ item တစ်ခုလုံးကို smart object ဖြစ်ထပ်ပြီးတော့ပြောင်းပါမယ်ဆိုတော့ layer သုံးခုလုံး select လုပ်တယ်ပြီးတော့ ခုနကလိုပဲ right click နဲ့ပြီးတော့ convert to smart object လုပ်ပါမယ်ဒါဆိုရင်သူလည်း smart object ဖြစ်သွားပြီအဲ့တော့အခုပြင်ချင်တာကကျွန်တော်ဒီ end file လေးမှာဆိုရင်ဒီဘက်က CAG ကိုခက်ကြီးကြီးလေးကျွန်တော်မြင်ရတယ်ဒီဘက်မှာကျတော့ပုံကသူညာဘက်ကိုပို့ဆောင်းနေတာဖြစ်တဲ့အတွက်ကျွန်တော်ခက်သေးသေးလေးပဲမြင်ရပါတယ်အဲ့တော့ perspective ကိုပြင်ချင်တာကြောင့်မလို့ edit ထဲကနေပြီးတော့
ဒီ perspective warp ဆိုတာကိုရွေးမယ်ပြီးတော့ဒီဘက်ပေါ်တောင်းကနေညာဘက်အောက်တောင်းကိုကန်လန့်ဖိဆွဲပါတယ်ပြီးတော့မှဒီ point လေးကနေကန်ပြီးတော့လို့သလိုဒါ perspective ကိုကျွန်တော်ချိန်ညှိနိုင်ပါတယ်โอเคဒီဘက်မှာလည်းဒီလိုပဲဘက်အောက်တောင်းကိုဒီခါနဲ့ဖိဆွဲမယ်ဒီခါမှာတော့သူက auto snap ဖြစ်သွားတာကိုတွေ့ရမှာပါထိတောင်းချိန်စရာမလိုဘူးသူ့ဘာသူပြေးကတ်သွားတာကိုတွေ့ရမှာပါဒီတိုင်းပဲပုံမှာလည်းဆွဲမယ်ဒီလိုကန်လိုက်မယ်ဆွဲလိုက်မယ်ဒါဆိုရင်ဒီဘက်ကသူ့ဘာသူ auto snap ဖြစ်သွားတယ်ပြီးတော့ဒီဘက်ကတော့ကိုစိတ်ကြိုက်ဒါချိန်ရမှာပါโอเคဒါဆိုကျွန်တော် graph line လေးတွေရလာပြီဒါကိုကျွန်တော် perspective ပြင်ချင်တာကြောင့်မလို့ warp ကိုသွားမယ်warp လို့ရွေးလိုက်ပြီဆိုတော့ねဒီနေရာလေးမှာ handle လေးတွေကိုကျွန်တော်လိုသလိုဒါကစားနိုင်ပါပြီโอเคဒါလေးကဒီဘက်ကိုနည်းနည်းအောက်ချလိုက်မယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံလေးရရှိလာမှာပါဆိုတော့ခုနကလို့ညာဘက်ကိုအများကြီးစောင်းနေမှာမဟုတ်တော့ဘဲနဲ့ညာဘက်ရဲ့မျက်နှာပြင်ကိုလည်းဒါခက်ကြီးကြီးလေးကျွန်တော်တို့ပြင်တွေ့ရမှာပါတခုလိုမျိုး perspective တွေပြင်ချင်တဲ့ solution တော့ခုနကကျွန်တော်တို့ edit ထဲမှာရှိတဲ့ဒီ perspective web ဆိုတာကိုဒါရွေးချယ်မှာဖြစ်ပါတယ်အခုဒီပုံလေးကိုကျွန်တော်ကြိုက်ပြီဆိုရင်အမှန်ချက်နဲ့ထွက်လိုက်မယ်ဒါဆိုရင်ခုနကကျွန်တော်တို့မပြင်ခင်ရပုံကတော့undo လုပ်ကြည့်မယ် undo perspective ဒါကျွန်တော်မပြင်ခင်ရပုံredo ပြန်လုပ်ကြည့်မယ် redo perspective ဒါကျွန်တော်ပြင်ပြီးတဲ့ပုံဖြစ်ပါတယ်အဲ့တော့ background မှာအဖြူလေးထည့်ချင်တာကြောင့် layer တက်ခေါ်တယ်အဲ့တော့ background color ကဒီချိန်မှာကျွန်တော်တို့အဖြူရအောင်ဖြစ်နေတဲ့အတွက်keyboard ကနေပြီးတော့ control delete နေလိုက်မယ်ပြီးတော့ layer 1ကိုအောက်ဆုံးမှာထားလိုက်မယ်ဆိုရင်ဒါကျွန်တော်လိုချင်တဲ့ perspective ပုံလေးရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီထက်မှာနာမည်ကိုပြောင်းချင်တာဖြစ်ဖြစ်ပုံပြင်ချင်တာဖြစ်ဖြစ် perspective ကိုပြင်ချင်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ smart object မှာချိန်ပြီးဒါပြန်နိုင်ပါတယ်ဖြစ်ပါတယ်ဆိုတာကိုပြောရင်းနဲ့ဒီနေ့ကျွန်တော်တို့edit menu တွေကဒီ perspective warp ကိုအသုံးပြုခြင်းသင်ခန်းစာပေးတင်ပါတယ်ဆန္ဒချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်